မူရင်းဆိုတော့တော့မဆင်တီပေါ့နော်သူဆိုတာတချင်သူမသိလဲတချင်လေးထထားပါတယ်ဟုတ်ကဲ့သူမသိလဲလမ်းနေပြီအချစ်တစ်ခုကိုရင်ခွင်လေးထိမအေးဟုတ်တယ်နှစ်ယောက်ဆိုတာယောက်ျားလေးပါရှင်လေးနဲ့အဲတမှုထူးကြပြီးတော့ဆိုထားပါတယ်ဟုတ်အဲအချစ်တချင်လေးဆိုတော့ဒီခေတ်မှာတည်ရတာပဲဒီခေတ်မှာဒါ LGBT ပေါ့နော် LGBT ခေတ်တွေလို့ဖြစ်လာတယ်ပြီးွားရေးနောက်ချက်က VL လေးလည်းတော်တော်လေးအားပေးလာကြရပေါ့နော်ဆိုတော့ပွင့်လင်းမြင်သာတဲ့ဘိုင်းကိုရောက်လာပြီပေါ့နော်အဲ့တော့အဲ့လိုဆန့်လေးတစ်ခုလည်းပေးနေတာလည်းပါတယ်အဲ့တော့ယောက်ျားလေးနှစ်ယောက်လွဲဆူလိုက်တယ်ပေါ့နော်โอเคဟုတ်ဟုတ်ပရိသတ်ကြီးအလုံးဝမင်္ဂလာပါကျွန်တော်ကတော့တေးတိဆိုဆိုတော့ဒီထက်ပါအခုကလက်ရှိကဒီအနုပညာနဲ့ပတ်သက်ပြီးဘာလေးထွက်တော့အချင်းလေးထွက်ထားတယ်အချင်းလေးတဲ့၂ရက်လောက်ဝယ်ရှိသေးရပေါ့ကာဝါဆောင်တဲ့ချင်းလေးပေါ့နော်ဆရာဇဝါရေးပြီးတော့ဒါမူရင်းဆိုတော့ကတော့မဆင်တီပေါ့နော်သူဆိုတာတဲ့ချင်းသူမသိလဲတဲ့ချင်းလေးထွက်ထားပါတယ်ဟုတ်ကဲ့သူမသိလဲလွန်းနေပြီသူမသိလဲလွန်းနေမီတကယ်ဘာကိုမှလည်းမညှော်လေးခေเออဟုတ်တယ်နှစ်ယောက်ဆိုထားတာယောက်ျားလေးပါရှင်လေးနဲ့အဲတမှုထူးကြပြီးတော့ဆိုထားပါတယ်ဟုတ်ယောက်ျားလေးနှစ်ယောက်ဆိုပြတဲ့အကြောင်းလေးရကြတော့ဒီဟောပေါ့ပုံစံလေးပြောင်းထားတာပေါ့နော်ပုံစံလေးပြောင်းပြီးတော့ကဲနှစ်ယောက်တိုင်ပင်ပြီးတော့ဒီသူမသိလဲတချင်းလေးကိုအာဆိုကြည့်မယ်ပေါ့နော်တချင်းမူလေးလည်းမပြတ်သွားအောင်ဒါကဘာဆောင်းနဲ့ကိုက်ညီအောင်တော့ဒီချားလေးတော့ဆိုထားပါရိုက်ကူးထားတဲ့အပိုင်းလေးလည်းအဲကြည့်လို့ကောင်းပါတယ်ထိုင်းမူပုံစံလေးလိုရိုက်ထားပါတယ်ဟုတ်ကဲ့ဟုတ်အချင်းဆိုခိုးဝေးကလာရောက်ဟာအနာရောက်ခဲ့လေလေအဲအချစ်တချင်းလေးဆိုတော့ဒီခေတ်မှာတည်ရတာပဲဒီခေတ်မှာဒါ LGBT ပေါ့နော် LGBT ခေတ်တွေလိုဖြစ်လာတယ်ပြီးွားရေးနောက်ချက်က VL လေးလည်းတော်တော်လေးအားပေးလာကြရပေါ့နော်ဆိုတော့ပွင့်လင်းမြင်သာတဲ့ဘိုင်းကိုရောက်လာပြီပေါ့နော်အဲ့တော့အဲ့လိုဆန့်လေးတစ်ခုလည်းပေးနေတာလည်းပါတယ်အဲ့တော့ယောက်ျားလေးနှစ်ယောက်လွဲဆူလိုက်တယ်ပေါ့နော်โอเคဟုတ်အဲတစ်ဖက်ယောက်ျားလေးတော့အဲ့လိုပေါ့ယောက်ျားလေးမူးနေပေါ့ခံစားမှုလေးထည့်ပြီးတော့ဆူလိုက်တယ်ပေါ့အဲအခုယောက်ျားလေးကတစ်ဖက်ယောက်ျားလေးကကြတော့အဲเออตะแฟยอกจ้าลีก็แลยอกจ้าลีเว้ยบ่โอเคครับโอเคป่ะโอเคป่ะเออซูได้เฉยมาแล้วมูก็รอแท่ทาไล่ได้แท่พี่ยอซูพี่ยออะมาย้ายทาได้ปုံซันลีอ่ะจิไล่เองเนาะติมาว่าปริตัตดิเนาะไอ้ดอว่าดีแท้อะกาวอ๋อดีแท้เพจมาอ๋อพี่ยอนิวสตาร์เทเลนโมเดิร์นเอเจนซี่เพจติมา TikTok เนาะพี่มิวสิคไลฟ์เพจติมาอะกงลงติ๋นทาบาเอ้ตูไม่ติแล้วทะชินเลยตูจะเอาเลยฮะโอวีกะลายอกลาညာလာတဲ့ချင်းကလေးမှာငြိကြည့်အဲသူနဲ့ကကြတော့အဲတိုင်မဖြစ်သူကလေအတန်ကာလာလေးလှတယ်အတန်ကာလာလေးလည်းလှတယ်ပြီးတော့ပုံစံတိုက်ကလေးကလည်းသူကအဲကိုရီးယားဆန်ဆန်ထိုင်းဆန်ဆန်ပုံစံလေးဆိုတော့လေကဲဆိုကြည့်မယ်လို့အဲ့လိုပုံစံလေးရိုက်ပြီးတော့ဆိုပြီးတော့အားနှစ်ယောက်ဆိုကြည့်လိုက်တာပါဟုတ်ကဲ့တော့အဲအဲ့ဒါကြတော့ဟောပေါ့အဲ surprise ပေါ့အဓိကကိုကိုတိုင်းလည်း K-pop လေးသဘောကျတယ် K-pop လေးသဘောကျတယ်အဲ့လိုဆန်လေးသဘောကျတယ်ဆိုတော့အဲ့လိုမျိုးပေါ့အဲကိုရွေးချယ်ခြင်းနဲ့သူကလည်းအဲ့လို K-pop ဆန်ဆန်အဲ့လိုထိုင်းဆန်ဆန်လေးအဲ့လိုပုံစံမျိုးလေးသဘောကျပါတယ်ဟုတ်ကဲ့အဲဟုတ်တယ်ကိုစိတ်တိုင်းကျရွေးချယ်လိုက်တာချိန်တတ်တယ်ပေါ့အာချိန်တတ်တယ်အားရဟုတ်ကဲ့မင်းရောနှီးရတဲ့အပိုင်းတော့မရှိဘူးသူကအပိုက်လေးဖွဲပြီးဆိုတဲ့အချိန်မှာအဆင်ပြေတယ်သူနဲ့ရလေအဲဆိုတဲ့အချိန်မှာရောတယောက်နဲ့တယောက်အကြည့်တွေရောအဲမုထဲ့တာတွေရောခံစားမှုအရန်ကောင်းတယ်အဲယင်းနေ့မှုရှိခဲ့6လလောက်ပေါ့6လလောက်တော့ယင်းနေ့ခဲ့ဟုတ်တယ်မှန်တယ်မှန်တယ်သူစိတ်ကိုသိကိုစိတ်သူသိဆိုတော့တယောက်နဲ့တယောက်ညှိစရာမလိုတော့အဆင်ပြေသွားအဲတယောက်ထဲကျပြင်းစရာဖြစ်နေရပေါ့ချောက်ချောက်သူသွေးနေအဲစတာပါနှစ်ယောက်ဆိုတော့လည်းအဆင်ပြေပါတယ်တယောက်ထဲလည်းဒါမုဝင်ပြီးတော့ဒါပဲတစ်ချင်းမဆိုပေါ့နော်ခံစားမှုတေချာလေးထည့်ပြီးတော့ဆိုရပါတယ်တစ်ချင်းလေးရာလေဟုတ်ကဲ့အဲအဲ့တော့ပေါ့အရင်တော့ကကြတော့ဒီဂယူးစိုက်တာမျိုးရှိတယ်ပေါ့နော်ဒီနောက်ပိုင်းကျတော့ဘယ်သူမှတော့ဂယူးမစိုက်ကြတော့ဘူးဒါပွင့်လင်းမြင်သာတဲ့ခေတ်ဖြစ်လာတဲ့အတွက်ကြောင့်ဟို support ပေးလာကြတယ်ပေါ့နော်ဒီနောက်ပိုင်းမှာအားပေးကြတယ်ဒီ PL fan တွေဆိုရင် main ကလေးတွေများတယ် main ကလေးတော်တော်များများအားပေးတဲ့အပိုင်းလေးတွေ့ရတယ်ပေါ့နော်ကောင်းပါတယ်ဘယ်လိုပဲဖြစ်ဖြစ်လို့ပွင့်လင်းမြင်သာတဲ့အချိန်ကာလရောက်သွားပြီဆိုတော့လေဟုတ်ကဲ့သူမသိလဲဒါပေမဲ့သူကသိစေချင်တယ်ပေါ့သူမသိလဲသိစေချင်တယ်ပေါ့အဲ့လိုတဘောလေးပေါ့။ကျွန်တော်ရုပ်ရှင်တောင်းလို့ရှိသေးတယ်။အဲနောက်ပိုင်းကျရင်အဲနောက်ပိုင်းကျတော့နှစ်ယောက်ထပ်ပြီးတော့စုံမဲ့တချင်းလေးတွေလည်းရှိပါသေးတယ်။ကိုယ့်ရဲ့တကူတော့ထပ်ပြီးတော့တချင်းလေးတွေထွက်ဖို့လည်းရှိတယ်။ကိုက New Star Talent Morning GC ဖွင့်ထားတော့အဆိုဘက်ကလည်းအားနေသွားတယ်ပေါ့နော်။အဲ့ခုတော့သူမသိလဲကဘာဆောင်လေးထွက်လာပြီ။ရှေ့ဆက်လည်းကိုယ့်ရဲ့ကိုပိုင်တန်းစင်တချင်းလေးတွေထွက်ဖို့လည်းရှိပါတယ်။ဟုတ်ကဲ့ဟုတ်။အဲဒီတချင်းနဲ့တချင်းနဲ့ပတ်သက်ပြီးတော့ဒီကိုကိုတိုင်းလည်းဒါကိုပိုင်အလုပ်တွေဆိုတော့လေအဲ့လိုခွင့်တောင်းတာမျိုးတွေပါအဲ့လိုမျိုးတွေမရှိပါဘူးဟုတ်ကဲ့ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်